ဗဟိုပန်နေဖြင့်နိုင်ငံခြားငွေကြေးဈေးကွက်အတွင်း FX Trading တွင်73စီတင်သွင်းသောလုပ်ငန်းရှင်များသို့ဒေါ်လာ35သန်းရောင်းချမှာဖြစ်ကြောင်းသတင်းထုတ်ပြန်ခဲ့ပါသည်မြန်မာနိုင်ငံတော်ဗဟိုပန်ကနိုဝင်ဘာလ4ရက်တွင်ဒေါ်လာလျင်3595ကျပ်ဖြင့်ဒေါ်လာ15သန်းကျော်ယွမ်1.5သန်းကျော်နှင့်ဘတ်သန်း100ကျော်ထုတ်ရောင်းခဲ့ပါသည်အော်တိုဘာလာတွင်နိုင်ငံငွေကြေးဈေးကွက်တွင်ဗဟိုပန်ကဒေါ်လာယွမ်ဘတ်ရောင်းချမှုအနေဖြင့်အော်တိုဘာလ2ရက်တွင်ယွမ်1.2သန်းကျော်နှင့်ဘတ်10သန်းကျော်အော်တိုဘာလ3ရက်တွင်ဒေါ်လာလျင်3535ကျပ်ဖြင့်ဒေါ်လာ8သိန်းနီးပါယွမ်1.2သန်းကျော်နှင့်ဘတ်3သန်းကျော်အော်တိုဘာလ4ရက်တွင်ဒေါ်လာလျင်3543ကျပ်ဖြင့်ဒေါ်လာ 13.12 သန်းကျော်ယွမ်2.83သိန်းကျော်အော်တိုဘာလ9ရက်တွင်ဘတ်10သန်းကျော်အော်တိုဘာလ9ရက်တွင်တရံလျင်908ကျပ်နှုန်းဖြင့်ယွမ်6.6သိန်းကျော်အော်တိုဘာလ10ရက်တွင်ဒေါ်လာလျင်3554ကျပ်ဖြင့်ဒေါ်လာ 12.4 သန်းကျော်ဘတ်38သန်းကျော်အော်တိုဘာလ11ရက်တွင်ဒေါ်လာလျင်3554ကျပ်ဖြင့်ဒေါ်လာ9သိန်းကျော်အော်တိုဘာလ15ရက်တွင်ဒေါ်လာလျင်3554ကျပ်ဖြင့်6သန်းကျော်နှင့်ဘတ်199သန်းကျော်အော်တိုဘာလ20ရက်ထုတ်ပြန်ချက်အရ73စီနှင့်စား3စီလုပ်ငန်းရှင်များသို့ဒေါ်လာ35သန်းရောင်းချမှာဖြစ်ကြောင်းအော်တိုဘာလ21ရက်တွင်ဒေါ်လာလျင်3556ကျပ်နှုန်းဖြင့်ဒေါ်လာ 2.2 သန်းကျော်နှင့်ယွမ် 1.5 သန်းကျော်အော်တိုဘာလ22ရက်နေ့ကဒေါ်လာ 9.5 သန်းကျော်နှင့်ဘတ်150နီးပါအော်တိုဘာလ23ရက်နေ့ကတွင်းကုန်လုပ်ငန်းရှင်များအားဘတ်သန်း20online trading platform တွင်ဒေါ်လာ 1.56 သန်းကျော်နှင့်ဘတ် 16.5 သန်းကျော်အော်တိုဘာလ25ရက်တွင်ဒေါ်လာလျင်3568ကျပ်နှုန်းဖြင့်ဒေါ်လာသန်း20ယွမ်8သိန်းကျော်ဘတ်2သိန်းကျော်ထုတ်ရောင်းခဲ့တယ်လို့သိရပါတယ်အော်တိုဘာလ28ရက်တွင်တရုတ်ယွမ်5သန်းနဲ့ထိုင်းဘတ်25သန်းကျော်ရောင်းချမည်ဖြစ်ကြောင်းအော်တိုဘာလ28ရက်တွင်ဒေါ်လာ16သန်းကျော်ယွမ်3သန်းကျော်နှင့်ဘတ်18သန်းကျော်အော်တိုဘာလ29ရက်တွင်ဒေါ်လာ19,550 အော်တိုဘာလ30ရက်တွင်ဒေါ်လာ9သန်းကျော်ယွမ်2သန်းကျော်နှင့်ဘတ်156သန်းကျော်အော်တိုဘာလ31ရက်တွင်ဒေါ်လာ2သိန်းကျော်ယွမ်9သိန်းကျော်ရောင်းချခဲ့ကြောင်းထုတ်ပြန်ထားပါသည်